se ha hecho hoy, ¿no? No, no, se ha hecho bien y cada uno. Se ha hecho bien, ¿no? Bueno, ahora, mi madre tenía la mano y ya lo vi, miro, bien, ¿eh? Y no, yo vivo en el charro, me ha dicho bien, miro, en el aire, vuelo a tu piano, ¿eh? Última sangre, me la ha hecho ver, bueno. Y no, voy a leer en el charro. อ๋ออกุณีเกียมันน่ะก็มันน่ะซอซอว่าทายเยอะคนน่ะนายก็ทายเยอะอกุณีแหละทายเยอะทีนี้แหละทายตัวเราเข้ามาเลยแต่ทายนั้นน่ะทายไม่ดูเลยซ่าเราไม่มีรู้อายุนี้แท้จะทาเราเบี้ยวนั้นสู้ว่าเราก็บ่ก็ไปดีบ่เราซ่าเราแล้วมันน่ะไปสู้บ่บ่ว่าพี่ดาเราบ่รู้มายืนมุดกันน่ะอกุฎิยาเจ็งจาเราเนเนไล่กันแหละตะเตยเจ็งกูไล่กันไอ้ไดไม่เพีย มันเอาดีใส่ดีอ่ะพี่มายอมนี่แหละอภิมาตรัสสารเสร็จอยู่ขนาดเนี้ยเปลี่ยนพี่รอใกล้อยู่แล้วอ่ะกูอานาปานะที่วนนี้ถั่วนี้สันตมาริอยู่เลยสุดาอ่ะตัวแก่เนี่ยแหละพี่มีรู้ว่าใหญ่นี่แหละครับเปลี่ยนดีอภิอายุเนี่ยนี่แหละสึกอ่ะด่าได้ตุ้ยตุ้ยนี่ไม่ตุ้ยได้แหละอายุตะคู่เว้ยอภิอายุตะคู่เว้ยไม่ติดเนาะตุ้ยรอขนาดได้มานี่ตะคู่เว้ยนี่กูตุ้ยอายุเนี่ยมานี่ล่ะเว้ย เออดามาโมไอ้ด้วยดามาอยู่มูนาเนี่ยอาจารย์เนี่ยไอ้จ้าเนี่ยจะเอาเสร็จไปสลันตะตุบิโอ้ตั้วอย่างอเมญสีเนี่ยสีเนี่ยดิโลไต่ไล่เนี่ยแล้วไต่ไล่เนี่ยมีเนี่ยบอกมามีเนี่ยอติได้ไม่มีมีเนี่ยบอกมาบดุเวบวาเวบาเวบาจ้ามาโอ้ตะคาเนี่ยสะดุสะลันชิชิว่าจ้ะเอ้อน่ะดิอายุอเมญมานี่ดาบ่จ้าๆอ่ะมีเนี่ยนานๆอ่ะที่อะมาตะคาเนี่ยเลเนี่ยดาบ่ตะนี่ดาบิโลอกูดิบิโลดิอาจารย์อายุอเมญอายุอธิอายุนี่โห มันเปลี่ยนเลยอ่ะสิ่งกูสู้เจอกับใครแล้วตัวสิ่งกับสิ่งใหญ่นี่เนี่ยตัวสิ่งสุดท้ายตัวใหญ่ตัวที่สั่นตะกองสุดท้ายก็โอ้ตัวเรามาตัวลุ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 ล
မသိဘူးအခုတရားကြည့်ပြီဆိုတော့ခန္ဓာလေးရအောင်လည်းထည့်ရော तू ဓာကြီးလေးပါဒီဝေဒနာပေါ်မှာထောင်ပြီးတော့ तू ကစိတ်ကိုတည်အောင်ပြန်လုပ်ယူရတာကို तू လက်မခံ तू ကအပြင်မှာကြက်စားတော့အပြင်မှာလွတ်လပ်တယ်ဒီခန္ဓာလေးမှာကြာတော့ तू မလွတ်လပ်တော့ကြကြမနေချင်းမနေချင်ရတဲ့အပြင်မှာမှဒီမှာ तू ဓာကြီးလေးပါဝေဒနာပေါ်မှာသွားပြီးတော့ညှိလဲညှိရောဒီစိတ်ကလေးတစ်လုံးမှာဒုက္ခရောက်ရဒုက္ခသစ္စာပေါ်တော့အဲ့ဒီဒုက္ခကိုတွေ့အောင်ပြန်ပြီးပြတာနော်တရားပြတယ်တရားကျင့်ရမယ်ဆိုတာအဲ့ဒီဒုက္ခကိုသိပြီးတော့ဒီဒုက္ခသစ္စာကိုသိပြီးတော့မှဒုက္ခဘာကြောင့်ဖြစ်လဲဆိုတာကိုနောက်တစ်ဆင့်ပြတယ်အော်သမှုရိယကြောင့်ဆိုတာတစ်ဆင့်ပြောရမှာဟုတ်ဘုရားကြောင့်ဒုက္ခသစ္စာသည်အရင်ရှိရအပြင်မှာလွတ်နေတော့ဒုက္ခမှမသိဘူးဒါပေမဲ့လောကအတိနဲ့လောကတော့ရှိပါတယ်တခုခုခလုတ်ကြီးပါအမိတကိုယ့်ရဲ့ရုပ်ပေါ်မှာဒုက္ခနာမ်ဘဝဒုက္ခကြတော့ညှိတွားကြတဲ့ဒုက္ခဒီလိုညီးတွားကြပါတယ်တကယ်ဒုက္ခစိတ်ကိုမသိဘူးအခုတပည့်တော်တို့ကဒီအခုဒီတရားကိုကြည့်ယူတဲ့အခါကျတော့မှတကယ်ဒုက္ခစိတ်ကိုတွေ့ပြီးတော့လောကဟူသားအတွက်သမီးအတွက်မိသားစုအတွက်အများအတွက်တွေလောက်ရတဲ့ဒုက္ခကိုပဲတပည့်တော်တို့ကဒုက္ခလို့ယူထားတာဟာဒီခန္ဓာဒုက္ခစိတ်ကိုတပည့်တော်တို့မတွေ့ရဘူးဒါကြောင့်သူ့ကိုဒီခန္ဓာရဲ့အိုခြင်းနာခြင်းသိခြင်းတွေကိုမရောက်ခင်ပြောလို့ကအရင်ဆုံးသူ့ကိုဝေဒနာပြန်ပေါ်ထုတ်ပြီးတော့သူ့ကိုပြန်လေ့ကျင့်ထားတဲ့သဘောပါတရားကျင့်နေဆိုအခုလွတ်နေကြတယ်လောကစိတ်တွေကခုလောကစိတ်တွေကနေပြီးတော့ခန္ဓာလေးကိုအသိပြန်ကပ်ပြီးတော့ခန္ဓာကပေးလာတဲ့ဒုက္ခကိုကြော်လွားပြီးတော့လွတ်မြောက်တဲ့စိတ်ကလေးတွေလွတ်မြောက်တဲ့ဉာဏ်ကလေးတွေနဲ့ရအောင်ကြိုးစားယူတာပြောမယ်ဆိုရင်တော့စာစကားတွေလည်းအများကြီးပေါ့နော်အရှိတာပေါ့ဟိုဒီကျင့်ပေါ့အရာစကားနဲ့ဘာသာစကားရိုးရိုးလေးပြောရလို့ဆိုရင်တော့တရားအားထုတ်တယ်ဆိုတာတပည့်တော်သိတာတော့ခုနပြောတဲ့အတိုင်းပဲပေါ့နော်စိတ်ဆိုးစိတ်ပိုက်စိတ်ရိုင်းစိတ်ဆင်ရိုင်းလေးတစ်လုံးကိုခန္ဓာနဲ့ထဲပြီးတော့သူ့ကိုကျုံသွင်းပြီးတော့ချုံနဲ့အုပ်တပည့်ချုံနဲ့အုပ်သူ့ရှောင်းသေးပြီးတော့လိမ္မာရင်ကျေးလာသူ့ဆုံးမလာစိတ်ကိုလေသူကအပြင်အာယုန်နဲ့လောဘချမ်းဒေါသချမ်းမောဟချမ်းအကျမ်းသားတွေနဲ့ကိုတခါတည်းလုံးပြန်နေတာလေတနေ့တနေ့လေးမိမိလိုမသိဘူးခု
နာနဲ့ရောက်တော့မကိုအတွင်းထဲရရှိတယ်ဒီစိတ်ကိုသိတာအတပြည့်တော့လဲစကြင်တော့မသိခဲ့ဘူးဟိုပြီးခဲ့တဲ့အထိုင်တော့လာမယ်တပြည့်တော့ပြောဘူးမိဘတွေသွားလို့လာတပြည့်တော့သွားတာရိတ်တာကိုစန္ဒနဲ့ကိုကြားဘူးနားဝလည်းမရှိဘူးဒါကျင့်တာကောင်းတယ်ဒီကျင့်ဒီကျင့်ကောင်းတဲ့အရာကြည့်ရမယ့်အရာဆိုတော့လုံးဝမသိခဲ့ပါဘူးဘူးမသိပါမသိနဲ့လိုက်သွားတာမိဘအားကိုပြီးတော့ကိုယ်အကျမ်းမရေးမကောင်းဘူးအဲ့ရောက်တော့မှတစကန်းနဲ့အခုစင်များလို့တော်တော်တော်တယ်နောက်ပိုင်းယောဂီတွေတပြည့်တော့တရားထောက်တရားပြတဲ့ခါကျတော့အိုးကိုယ့်နဲ့ဆိုင်ယောဂီတွေတော်ကြတာပဲချီးကျူးမိတယ်ဒါမြောက်ပြောတာပေါ့တပြည့်တော့တော့လေတော့လိမ့်နေတာပဲတစကန်းဘာမှမသိဘူးနှစ်ထွက်မျက်ရည်ထွက်ဘိုင်းငနဲ့လဲဒါပေမဲ့တစကန်းသာပြီးသွားတယ်တပြည့်တော့ရုပ်ကလုံးဝအင်းတွေမြတ်ပြန်သွားတော့ဘာအိမ်ပြန်ရောက်မှဘာတိတော့လဲဆိုတော့ခုဒီလိုမခံမရနိုင်တော့စိတ်တရားတခါတည်းဒေါသတွေဖြစ်ဆူဆူချေချေမဖြုတ်ရဘူးလေဖြုတ်တော့မဖြုတ်ဘူးတမင်ငွေကိုမဖြုတ်ဘူးဒါပေမဲ့လူကကတော့ဟုတ်ကျိုးလိမ်ကြတာအထက်ထဲမှာတွန့်လိမ့်ပြီးတော့တခါတည်းခြေတော်နဲ့ချောင်းကငတ်တောင်ဝင်ခတ်တယ်လို့ပဲတခါတည်းကြွာလိုက်မလိုက်ကြွာဘယ်ကြိုက်မလဲကမတန်းစရာဒါပေမဲ့မရဘူးပေါ့စိတ်စိတ်ရိုက်ကလည်းထက်လဲထက်တယ်ဒေါသရိုက်လည်းရှိတော့သူလုံးချင်တာမလုပ်ရတော့စိတ်စင်ရရအထက်ထဲမှာမုံယူပြီးတော့သူအထက်ထဲမှာစိတ်ကစိတ်ပဲရုပ်ပေါ်မှာသူကခါတဲ့အကြောင်းပြုပြီးတော့ရုပ်ကိုပဲသူကမမယ်ရွှေ့မယ်ခါတုံ့ကန်လှုပ်ရှားလှုပ်နေတာ။ဒါပေမဲ့တစကန်းလုံးအိုက်တိုင်းရွာတာ။အခုယောဂီအစ်စ်တွေကိုကြည့်တယ်၃ရက်၄ရက်ဟိုဘက်ပိုင်းကြလို့ရှိရင်အိမ်တွေကိုရလို့အစ်စ်တွေတောင်းတာ။တပြီးတော့တော့ဒါမှန်တာပြတော့တစကန်းလုံး။ဒါကြောင့်ဖြစ်ကြတဲ့ယောဂီတွေကိုတပြီးတော့ကိုချင်းစားပါတယ်။တပြီးတော့နေတော့ပါတယ်။အဲ့လိုဖြစ်ပြီးပြန်သွားတော့ဒါမှတပြီးတော့မှဘာအသိလေးပါသွားလဲဆို။မပြုတ်တာမပြုတ်ပြနေတာဒီစိတ်ကိုလေ။ဒါမှသိသွားတယ်ဒီစိတ်နဲ့တည်ရောငါတော့အပယ်မလွတ်ဘူးဒေါသစိတ်မှန်းသိရပြီမခံနေလာတော့ကိုယ်စိတ်ကရှူးရှူးချက်ချက်ဘုံတိုင်းကိုစမ်းနေတာလေရုပ်ကိုယ်ကမပြေလိုက်ဘူးဘိုင်းကနေလဲလဲအဲဒေါသစိတ်နဲ့ဇောရီနဲ့တခါတည်းကောက်ကိုယ်ဖြစ်တယ်ဖြစ်တော့ဒီစိတ်ကြီးနဲ့များငါတေကနေဓာတ်ကြီးလေးပါဝေဒနာတက်လာလို့ဒီလိုမလွတ်ရမဖြုတ်ရမပြေနိုင်မဖြုတ်နိုင်ပဲနဲ့ဓာတ်တရားတခါတည်းအကုန်လုံးတိမ့်ပြီးတော့ချုပ်ပြီးပြက်ခံပြီးတန်းကုန်ဖြစ်တဲ့အချိန်ဆိုရင်ငါကိုယ်ကြိုးကြီးနေပြီအဲ့ဒီအသည့်တကူကတော့အပိုင်ညဒီတရားလုတ်ကိုလုံးမှဖြစ်ဆိုပြီးတော့အဲ့တော့မှဆုံးဖြတ်ချက်ချဇွဲနဲ့လိုက်ရတာနှစ်ဆက်ခန်းရောက်တော့မှအာနာပါနဆန်လေးရတစ်ချိန်ရပြီအာနာပါနဆန်အဲ့တော့ဘာနဲ့တူလဲဆိုအာနာပါနဆန်လေးတော့ဝင်သွားတော့လေတခါတည်းတစ်ထိုင်လုံးမှဝေဒနာကိုလွတ်နေတာပဲသူကဘာနဲ့တူလဲဆိုတော့လိုင်းပေါ်မှာနေလေးကညင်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 နဲ့တခါတည်းစီးနေတယ်လို့ပဲပြုတ်ကလည်းသူ့ဟာသူတတ်တတ်လေးဒီမှာအဘူပြန်စီးကြည့်တော့လေဥမာတင်းနာတော့တော့ရှိတယ်လေသူသွားမခံစားဘူးဇံစိတ်ကလေးနဲ့ဒီအိုးနိဝရဏတွေငိမ့်နေဆိုတာဒါပဲလောကဒေါသမောဟမရှိဘူးလေတောကနေလေလို့အိုးဒါကြောင့်မက်ချမ်းသာပူချမ်းသာဇံချမ်းသာဆိုတာမက်ပူတော့ထားပေါ့ဇံဆိုတာကလည်းတပည့်တော်တို့သိတာကမြေရှိုးမိုးပြန်တာကိုဇံလို့သိတာဟုတ်ဇံရဲ့အတိတ်ပဲဒီဘာလို့ဆိုလို့ရလဲဆိုတော့သူ့ရဲ့ပါဠိစကားဆိုဇံညီမြချင်းဝင်စားသည်ပေါ့အတိတ်ပဲစိတ်ကလေးဝင်စားတာကိုဇံလောကလည်းသုံးကြပါငါကွာတခြင်းနဲ့ဝင်စားသွားတယ်တခြင်းနဲ့မှနှစ်မျောသွားတာဒါဝင်စားတယ်ပေါ့ TV ကြည့်တယ်မိမိတို့ဖုန်းကြည့်တယ်ဒါဒီခေတ်ကတော့ဖုန်းကြည့်တယ်လို့မရှိဘူးဖုန်းနဲ့ဝင်စားသွားရင်သိတော့ဘူးလေစိတ်ကောင်းမှပြန်မှဘာလို့ပြောလို့ပြောမှမသိဘူးကိုဖုန်းနဲ့ကိုယ်စားအဲ့ဒီလိုပဲဇံရဲ့သဘောတည်းတပည့်တော်တို့ကြည့်ယူတဲ့ဇံရဲ့သဘောတည်းအာနာပါနာတိဟူတော့ဒီဇံစိတ်ကလေးတည်သွားရင်ဇံနာအကုန်လုံးသိတယ်အကြောင်းမဟုတ်တော့ဒီတင်းနာတော့တိုင်းလည်းသူတို့တည်းดาวซันလို့ခေါ်တာပါဒါပေမဲ့အဲ့ဇံပေါ်ရောက်အောင်လည်းမိမိတို့ပါလေဒီရုပ်ကအခွန်ချွတ်တယ်လို့လွတ်ထွက်သွားမှလည်းရောက်တာနမောမရောက်နိုင်ဒါကြောင့်ဒီပြည့်တော်တို့ဒီဘိုင်းနေမှာအားကြောင့်တရားတွေအတွန်းအတင်းတွန်းတင်ရတယ်ဆိုတော့နည်းနည်းလေးညင်ဝတ်ပေးနေလည်းမရောက်အရင်ကြီးလွတ်နေလည်းမရောက်ဒါပေမဲ့ဒီသုံးရက်ကတော့ဒီပြည့်တော်တို့အရှိန်ကုန်တင်းနေတာတင်းပြီးတော့သူကအရှိန်ကုန်တော့ထန်ကုန်တော့ဇောရီရှိရဲ့လေမိမိတို့ပါလောဘသောဒေါသသောမာနမာနဇောရီလူတိုင်းမှရှိကြည့်ရဒီဇောရီကိုမချိန်တတ်ဘူး။ဒိုင်းလိုဖြစ်လာရင်အဲဇောကတန်းကုန်တက်တာ။တက်တဲ့တန်းကုန်ကိုတပြည့်တော်လိုကအကုန်လုံးခါတင်နာပေးတာ။တင်တော့အဲ့ဒီဇောကုန်လည်းပဲသူကတင်မှန်တင်မှန်များတော့ရုပ်က3ရက်ဆိုတော့ပန်းလာ။ပန်းလာတော့အဲဇောတင်ရတာကိုပင်ပန်းလာလို့သူကနည်းနည်းနှိမ့်တာ။နှိမ့်နိုင်ရင်ဒီရသည်ပြီးသွားတယ်။အေးအဲ့အလလလေးနော်အလလလေးချိန်တော့လာ3ရက်ဆိုချိန်ပြီ။3ရက်ဟိုဘက်4ရက်ဆိုချိန်လာ။ချိန်ပြီးတော့မှအဲ့မှာသမာဓိယူသွား။အဲ့တော့သူကဘောင်ချိန်ွက်ဆိုတာအဲ့ဒါကိုပြောတာ။ဘောင်ချိန်တက်လာတယ်ဝိရဏနဲ့ကျူလေးနဲ့ဂျာမန်နေတက်စိတ်ကလေးတမာရီရတာယူလာပုံနေမထူဘူးနော်အဲ့လိုချိန်ပြီးတော့ယူတက်သွားတော့သူကတိကနေနဲ့တမာရီရလည်းအလိုလိုရအဲ့တော့ယောဂီကအင်္ဂလိပ်ရပါပြီဒီထိုင်တဲ့အရိယာပုဂ္ဂိုလ်
ယုံရင်ဆက်ကမလုပ်တော့လုံအောင်တော့စစ်ကဲအတွင်းထဲမှာပဲလုပ်တော့တယ်အပြင်ကိုတခါတည်းယုံရင်ဆက်ကမရှိတော့ဘူးလေဒါကြောင့်ဒီပြည်လို့ဒီဘက်ဘေးမှာအတိတ်စိတ်တွေဘဝဆက်တွေကံကြွေးတွေဆိုတာကဇောနဲ့ရှင်ပြီးမိမိတို့ရဲ့စိတ်ကိုပြန်လှည့်ပြီးတော့ကြည့်ခိုင်းတာဒါဆရာပြည့်ရဲ့တခုပေါ့အဲ့ဒီတော့မှဒီကံရင်ကံမိတ်တွေတွေ့တဲ့အခါကျတော့မိမိတို့ဒီတရားအားထုတ်ရဆိုတာကလည်းတန်ဝင်ကညံမရပဲနဲ့မရဘူးအချို့ကဘဝဆက်တွေပြန်ပြီးသလိပ်ဆံဘဝတွေပိတ်တာဘဝတွေညာတော့အပြင်ဘဝတွေကအသုံးတဲ့ပုံတွေခဲ့တာဒါလေးပြန်မြင်တော့ခုလက်ရှိရတဲ့ကိုဘဝရဲ့ကိုရောက်ခဲ့တဲ့ဘဝတွေမှလည်းပြန်ကြည့်တော့ဒီတရားတွေမကြည့်မရတော့ဘူးဆိုတာအလိုလိုပါရမီကတိုးစော်လာ။မဒီလိုမှမကြည့်လို့ရှိရင်ဒီဘဝတွေပြန်လဲမယ်ဆိုပြီးသံဝေကတစ်ချက်ရ။ဒါဒါတော့ဘဝဆက်မြင်တဲ့ပုံကတော့ခုနဝင့်ကျွေးကြတော့တပည့်တော်ဆိုလို့ရှိရင်ဒါမှန်တာပြောတာပါတပည့်တော်ဟိုသစ္စာနဲ့ပြောမယ်ဆိုလို့ရှိရင်ဒေါသစရိုက်နဲ့အကောင်လေးတစ်ကောင်ကိုတတ်အနိကတဲ့ဘုံမသိဘူးရှူရင်းရှူရင်းရှူရင်းတခါတည်းအနာဘာနာဇံလည်းဝင်သွားရောတခါတည်းခေါင်းကအစကုန်ခါပြီးတော့တခါတည်းဘိုင်းနဲ့လဲသွားပြီးတော့တခါတည်းနာရံနဲ့ကြိုက်ရိုက်နေတယ်လို့ပဲတခါတည်းခေါင်းကလည်းပြောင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 ်းနဲ့ရိုက်လက်မပေးဘူးဆရာတော်ကငုတ်တုတ်ထိုင်ကြည့်ပြီးတော့ဒါသူကလည်းသူလေအဲ့တော့ဇောနဲ့ဖြစ်လာတဲ့အခါဒါပေမဲ့မသိပါဘူးမမြင်ဘူးတပြီးတော့မမြင်ဘူးတော့ဒါဖြစ်တာလည်းသိတယ်ဒီရုပ်သူများရဲ့အင်ဒီရရထိုင်နေတယ်ကိုဘာလို့မထိုင်နေစိတ်ကြတော့မပေါ့ပေါ့ဒီလိုဖြစ်ရတာဖြစ်ပေါ့ဒါပေမဲ့နောက်ကိုကကိုပြန်ပြီးစဉ်းစားတာဘုံဘုံလို့ဘာဖြစ်တာလဲမသိဘူးလို့ဒီမိအဲ့လိုဖြစ်တာဘာကြောင့်ဖြစ်တာလဲမသိဘူးပြန်စဉ်းစားတယ်ဒါကညံတဲ့ကိုကပြန်စဉ်းစားကိုကဇန်သမารီအာကောင်းတဲ့ပုံစံတွေကြတော့တကယ့်ကိုအဲ့ဒီအကောင်ကိုဖြစ်ပြီးမြင်တာကိုလုပ်ခဲ့တဲ့အကောင်ရဲ့ပုံစံတပုံစံနဲ့ပဲကိုကရုပ်ပါပေါ့တပည့်တော်ကြတော့ရုပ်မပေါ့ဒါပေမဲ့ပြန်စဉ်းစားကြည့်တော့အော်ဟုတ်ပါပဲငါဒီအကောင်လေးအကောင်ကိုတကယ်လို့စေတနာပါပါနဲ့စိတ်ဆိုးမှန်ဆိုးနဲ့ဟိုတက်ခဲ့မိတာပဲအဲ့အတော့မှအဲ့ဒီကျွေးလုံလိုက်တဲ့ကျွေးပေါ့ကြောင်လေးတောင်ပါအဲ့လိုလေစိတ်ဒေါသဖြစ်လိုက်ကိုစိတ်ကိုမနိုင်ဘူးလေစိတ်လိုက်မှန်ပါလုံလိုက်တာအဲ့ဒါကံဖြစ်သွားတာနောက်ဆိုအရန်ကြောက်တာအဲ့ဒီတရားတစ်စလုံးကြည့်ပြီးတော့အဲ့ဒီကံကိုလည်းညံကလည်းမြင်သွားပြီသူများတွေတကောင်ကောင်တတ်တော့မယ်ဆိုရင်တမ်းမှမခံစားနိုင်ဘူးလုံဆိုမျက်လုံးဆုံးပြီးတော့ခါတဲ့ညနာပွဲပြီးတော့ဒီမှာတိတိတိတောင်အဲ့တော့ကြောက်သွားတာ။ဒါအော်ဒီတရားအမတန်တောက်ဖို့ရှိတာပဲ။ကိုပြုတ်ခဲ့မဲ့ကံအကျဉ်းစားတွေကိုမြင်ပြီးတော့ဒီမှာတန်ဝေကလည်းရတယ်။အရန်လည်းပဲကြောက်ရွံ့သွား။သူပြေတော့ခါမှမလုပ်တော့ဒီကြောက်ရွံ့နဲ့အစွဲတရားဒီကောင်းတဲ့အစွဲတရားပေါ့။ဆိုးဆိုးကမကြောက်မရွံ့လည်းနဲ့စိတ်လိုက်မှန်ပါလုံတတ်တာကမကောင်းတဲ့အစွဲတရားပေါ့။သူကမကောင်းတဲ့အစွဲတရားမကောင်းတဲ့စိတ်ကနေပြီးတော့ကောင်းသောစိတ်ကိုကူးသွားတယ်။ဟိုလိုအနာဘာနာဇာနေနဲ့ဝေဒနာတွေကြောတာမကြောတာအတာတာတပည့်တော်အဲ့အမျက်တလုံးရပြီးတော့အဲ့ဒီရနေပြီဒီတရားသည်မသိမချင်းချင်းရမယ်တရားဆိုတာကိုခိုင်ယူပြီးတော့ပါနော်ဒါလိုက်စီရတော့နောက်ကိုလိုက်တော့တာပါအဲ့ဒီတော့ဒီလိုစကန်ပွဲတွေမရှိဘူးအမုံလှုပ်လာမှစကန်မှာတိုးထဲမှာသတင်းသုံးတာကိုအမုံကចောင်းနိုင်ចောင်းမှမနေဘူးသူများចောင်းလေးတွေမှာသွားပြီးတော့သတင်းသုံးတယ်သူတစ်ထောင်သားလေးမှာနေတယ်အဲ့လိုနီးစက်ရနီးစက်ရလေးတွေကတိတော့လိုက်သွားပြီးကျင်းတော့အဲ့မှာအယောက်20စိတ်ကလေးတွေစုပြီးတော့ပေါ့ကိုစိတ်ကလေးတွေကိုစုပြီးတော့စွန်စိတ်ကလေးတွေလုပ်ပြီးတော့ကိုကကိုလေးတွေကမှတထားလုပ်ပြီးတော့ကျင်းကြတာပေါ့အဲ့လိုကျင်းကြတဲ့အပိုင်းဆိုတော့ဟိုနဲတာပေါ့နော်စခန်းနဲတာပေါ့ဟိုတနည်းမှတစ်ချိန်တောင်မှအနိုင်နိုင်ဆိုတော့ကိုသမားကြီးလည်းကျဲတယ်ကျဲတယ်ဒါမှကျင်းရမှာတိဒီလေဆိုပေမဲ့အိမ်မှာအစိနေကအာထုလာဆိုလည်းအာမထုတ်ပြန်တပြီးတော့20နဲ့6နှစ်မှဒီတရားကိုစတွေ့ရပါဘူး26ကနေစကျင့်ပြီးသွားပြီးတော့အသက်30မှာဒီလားရှင်ဖြစ်တယ်ပေါ့အဲ့လိုတာဝေကတရားနေရပြီအဲ့မှာဒီတရားကလည်းအမတန်ထူးတယ်ကိုတိသွားတာလည်းလေရှင်မျိုးစလိုက်ချွတ်တယ်ကိုရှင်မျိုးကိုအတိမိတ်ဆွေလေးမှခေါ်တော့တာပဲဟိုတရားဟောတယ်ပေါ့အခုစကားနဲ့ပြောလို့ဘလူကြီးဘလူကောင်းတာဒီတရားအမလေးဆွဲတာကိုဟင်းကောင်တစ်ခွက်ကိုစားတာပြုတော့လေကို့ရွှေမျိုးမိတ်ဆွေတွေကိုကျွေးကျင်တယ်လို့ပဲအယံတရာထက်တာဒီဒီဒီတရားလေတပည့်တော်ကအဲ့ရနေပြီးတော့ဘွားစားခဲ့တာကို့အဖြစ်ဝေဒနာတော့မလွတ်သေးဘူးသူများတရားဟောသွားဟောရင်ဟောနေတာကြည့်နေတာအယံကောင်းတာဘလို့ကောင်းတာဆိုကျင့်မဲ့လူရလိုက်လာရောလိုက်လာတော့တပည့်တော်မှမကျင့်ရဘူးသူတို့ငွေရဥစ္စာကိုယ်လုံးပြီးကွာနောက်မှနေရတယ်ဒီဒီဆရာတော်နဲ့ဒီရှိတယ်တပည့်တော်တို့ကျင့်လာတဲ့တက်တာနောက်ဆုံးကြတော့ပြောတော့အခြေကြီးပေါ့လေတပြီးတော့ဟောမယ်ပြောမယ်ဆိုတပြီးတော့ကျင့်ခဲ့တဲ့အချိန်လမ်းအများကြီးပဲဒါပေမဲ့
ပြောရင်တော့အချိန်ကြီးကုန်ပြီးတော့ချိန်ွက်တွေရောမှာဆိုတော့နောက်ဆုံးတော့အော်ငါသီလရှင်ဖြစ်ရင်တော့ချိန်ဖို့အချိန်ပို့ရမယ်ပေါ့အဲ့တော့တဝက်လောက်ချိန်လောကီကိစ္စတွေလည်းပို့သီလရှင်ဖြစ်ခါမှာခုလိုဒူရင်ဝဲတွေစလိုက်မှာနောက်ကဒူရင်ခုလိုဆောင်ပြီးတော့ဝတ်ပြီးတော့ပါလာတယ်ဒီလိုက်ရင်၄၅၆ပါကိုနောက်ပါလာရောဟာသူတို့အတွက်ပါကိုဘူးမသိပါမသိဆက်နေရာတွေပေးလာတာအော်ပြန်ကြည့်တော့ကိုပါရမီတခုပဲသီလရှင်ခေါင်းဆောင်ဖြစ်ဖို့အတွက်ပါရမီတခုကဆရာလေးမဆရာလေးကလောကမှာဆိုလို့ရှိရင်အငယ်ဆုံးပါမိသားစုထဲမှာဆိုတော့အငယ်ဆုံးအငယ်ဆုံးခေါင်းဆောင်လို့ကတော့ဘူးမသိပါမသိဘာမှမသိဘူးတမ်းမဲ့တရာတခုကဦးစီးသွားတာနော်လုံချင်တဲ့တရာပြည့်စုံပေါ့ကိုယ်တည့်ရဲ့တရားပေါ်မှာသိစေခြင်းနဲ့တရားတပြီးတော့အဲ့လိုနဲ့ဖြစ်လာကြတာပါရမီကိုတော့မနိုင်မနှင်းပေါ့အငယ်ဆုံးစိတ်တည်းနဲ့ဇုတိယစိတ်ကြီးဒေါသစိတ်ကြီးနဲ့ပေါ့အဲ့ဒီကောင်းကြီးအတော်ဖြိုခဲ့ရတာလေပြောနောက်ကိုယ့်အတွက်ကိုကြည့်မယ်လို့ခါတဲ့အာယုဒီကမှာကိုစေတနာတရားနဲ့ခေါ်ထားတဲ့ဝိညာဉ်တွေကနောက်ကပါလာတာသူတို့ကိုတဝက်ပြန်ခွဲပေးရတာနဲ့တပြီးတော့မှအရန်ချိန်ကြတာတရားမရလို့ငိုရတာလက်ခဏခဏဝိရဏဝိရဏမမသိကြဘူးပေါ့နော်အဲ့မတရားမျက်စိလဲတာအကြိုက်ပဲအဲ့ဒါဘုံဘုံကတပိတော့ဘလို့ဟောလဲဆိုတော့ကောင်းနေပြီမေတဲ့။နေရသီလရှင်မျက်စိလဲတော့ဆုံးဆံမှုရတယ်။တပိတော့ဥပမာပြပြ။သီလရှင်မျက်စိလဲတော့ဆုံးဆံမှုရတယ်လေ။နေအမားများများများလေးတရားကြလေးနေဟောခွက်ကျင်လေ။စိတ်ကဘုံတော့ပြောတာဘောကမတတ်တော့ခုလိုချင်တဲ့စိတ်နဲ့ဥက္ကဋ္ဌကျင်နေကြတာ။မှန်ပါလေ။အခုဒီနေ့ပြတော့ကြည့်နေယောဂီတိုင်းယောဂီတိုင်းရဲ့အမားတွေဒီတပိတော့မှားတာလေးနဲ့တစ်ခါတည်းပဲဆိုတပိတော့မှပြောစီရတော့ဟောစီရတယ်အကြီးပဲဖြစ်နေ။ဟိုလူကတမျိုးဖြစ်သွားတယ်အဲ့တမျိုးလည်းတပိတော့ဖြစ်တာ။အဲအဲ့လိုမျိုးဖြစ်ရင်ဒါလေးကဒီလိုမလုပ်နဲ့နော်။အမောင်းကိုထောက်ပြသွားတာ။အဲဒီစိတ်လေးဒီလိုထားလို့ဆိုကိုကဖြစ်ခဲ့တာလေးပဲ။ဆိုတော့အဲ့ဒါဒီနေ့မှာအာသာချက်တော့ရှိပါလေ။ဒါပေမဲ့ဘာပဲဖြစ်ဖြစ်အရှင်ကခုနပြောလို့တပိတော့ပြောရင်တော့ဒါအမာဒီကတက်လာပြီးအချိန်တက်လာပြီးတော့နိုင်ဝက်တနိုင်ဖြစ်သွား။အဲ့တော့တပိတော့လို့အလုပ်ပြီးတရားအနေနဲ့ပဲခန္ဓာမှာခြေနံကပို့ထည့်ရပါမယ်နော်။အခုတပိတော့ဟောလိုက်လို့ကတရာတက်တာပဲရှိတယ်တကယ်ချင်းတဲ့အချိန်မှာတရာတက်ဖို့အရေးကြီးတယ်နော်ကဲအားလုံးပဲပရိက္ခာယူဖို့အတွက်နမောတတသုံးကြီးယူဆိုကြပါ